Lin Channel အားလုံးမင်္ဂလာပါ Lin Channel နဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးတော့မှာကတော့ Make Money ဆိုတဲ့ခေါင်းစဉ်နဲ့အညီ online ကနေဝင်ငွေရှာတဲ့ဗီဒီယိုလေးပေါ့နော်အဲ့ online ကနေဝင်ငွေရှာနေတဲ့ app တွေပြီးတော့ website တွေအများကြီးရှိတယ်အဲ့ဒီကနေပေါ့နော်အခုကျွန်တော်ပြပေးသွားမယ် website တွေဆိုရင်ပေါ့နော်လူကြိုက်များပြီးတော့တကယ်ကိုပတ်စံပေးနေတဲ့ website တွေပေါ့နော်ဒီ website မှာဆိုရင်သူကဒီပတ်စံရဖို့အတွက်ကြော်ညာတွေကြည့်ရတာမဟုတ်ဘူးဂိမ်းစောနေရတာမဟုတ်ဘူးပေါ့နော် okay ဒီ website မှာဆိုရင်အကောင့်ဖွင့်ခြင်းကိုသူက$28ပေးတယ်ပေါ့နော်သူလောက်ရမယ့်အလုပ်ပုံတွေကဘယ်လိုလဲဆိုရင်တခြား app တွေတခြား website တွေလိုမျိုးသူကဂိမ်းစောနေရဒါမျိုးမဟုတ်ဘူးပြီးတော့ဗီဒီယိုတွေပဲကြည့်ပြီးတော့ပတ်စံရှာတာမဟုတ်ဘောเนาะအချိန်ပိုင်းကုန်ခံစရာမလိုဘူးပေါ့เนาะဒီ website မှာ account တစ်ခုကိုဖွင့်ပြီးတော့ကျွန်တော်တို့ invest လုပ်လိုက်တာပေါ့ invest လုပ်တယ်ဆိုတာလေသူပေးတဲ့ bonus နဲ့ပြန်ပြီး invest လုပ်တာเนาะကျွန်တော်တို့ဝင်ငွေကနေတွားပြီးပတ်စံတွေပဲထည့်စရာဘာမှမလိုဘူးเนาะသူပေးတဲ့ bonus ကနေ invest လုပ်တယ်ဆိုကျွန်တော်ကငချင်းစီနဲ့ငချင်းကိုပြန်ကြော်တာပေါ့เนาะအဲ့ပုံစံမျိုးပါပဲအဲ့ဒါဆိုရင်တခြား app တွေတခြား website တွေမျိုးကြော်ညာတွေပဲကြည့်နေစရာမလိုဘူးအချိန်တွေပဲကုန်ခန်းနေစရာမလိုဘူးကျွန်တော်တို့ account တစ်ခုကို create လုပ်ပြီးတော့ invest တွေလုပ်ပြီးတော့ကျွန်တော်တို့ကဒါဒီတိုင်းပြစ်ထားလို့ရတာပေါ့နော်အချိန်တိုင်းရင်ဝင်ကြည့်မယ်အော်ပတ်စံလေးနည်းနည်းပါးပါးရလာပြီဆိုရင်အဲ့ဒါကိုထုတ်မယ်တုံးမယ်ပေါ့နော်အဲ့ဒါဆိုရင်ဒီလိုမျိုးပြောပုံနဲ့ဒီလောက်ဟောလွယ်မလားပေါ့နော်တကယ်ကိုပဲပတ်စံပေးမလားတကယ်ကိုပဲဘလူးကကိုယ်လကားပတ်စံလာပြီးမှလဲပေါ့ဒီလိုမျိုးတွေးချင်စရာတွေရှိပါတယ်ဒါကျွန်တော်ကိုယ်တိုင်လည်းဒီလိုမျိုးတွေးခဲ့တာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဒီလိုမျိုးတွေးခဲ့တာပေါ့ဆိုတော့ကဒါဆိုရင်ဘလူးအလုပ်လုပ်တာလဲဘာကြောင့်ပတ်စံပေးရတာလဲပေါ့နော်သူများလိုမျိုးဂိမ်းတွေစော့စရာလည်းမလိုဘူးပြီးတော့ကြော်ညာလေးကြည့်စရာမလိုနဲ့ပတ်စံအောင်တကယ်ရမလားသူပေးတဲ့$28ရောတကယ်ပတ်စံလားပေါ့နော် invest ဆိုတာရောကိုစီရောပတ်စံယူရမလားပေါ့နော်ဒါတွေကဘယ်လိုမျိုးလဲပေါ့နော်ဒါတွေကိုသိချင်နေဆိုရင်ဟိုဒီဗီဒီယိုလေးကိုဆက်ကြည့်ဖို့တော့လိုမှာပေါ့နော်ကဲဒါဆိုကျွန်တော်တို့ဝင်ငွေရအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်ကဲအဲ့တော့ရင်ကျွန်တော်တို့အတူတူပဲဒီဗီဒီယိုလေးကိုလိုက်ပြီးတော့ကြည့်ကြလိုက်ရအောင်โอเคလင့်နေကိုကျွန်တော်တို့ဝင်လိုက်ပြီအဲ့မှာပထမဆုံးကျွန်တော်တို့ home page ကိုမြင်တယ်သူ design ပိုင်းတွေကတော့လုံးဝကိုအမိုက်စားပဲโอเคအမှာသူ name လေးရှိတယ်သူကကျတော့ cryptocurrency ပေါ့နော်သူက invest လုပ်တဲ့အပိုင်းလေးပေါ့အဲ့ဒီမှာဆိုရင်သူက Android iPhone အတွက်ဆိုရင်သူက app လေးတွေသူကထုတ်ထားတာပေါ့နော်အဲ့မှာမြင်နေရတယ်တော်တော်ကိုအဆင်ပြေတာပေါ့နော်သူရဲ့ design ပိုင်းတွေဒီ color အနေထားမဆိုးဘူးပေါ့နော်ဒါကိုကြည့်ချင်းအဖြစ်ဒီ website ကရွှေချောင်းမဟုတ်ဘူးပေါ့နော်ရွှေချောင်းအတွက်လှုပ်ထားတာတော့မဟုတ်တော့ဘူးပေါ့နော်ဒါကိုကြည့်ချင်းအဖြစ်သူရဲ့ design color အနေထားကိုကြည့်ချင်းအဖြစ် okay ဒါ function နဲ့တော်တော်အများကြီးထည့်ထားတာပေါ့နော်ဒါတော့ဟို professional ကြလုပ်ထားတဲ့ website ပေါ့နော်ဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့ပတ်စံကိုရဖို့ဒီလမ်းများတာပေါ့ကဲအဲ့ဒါဆိုရင်ဘယ်လိုလုပ်မလဲကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ကထိတ်ဆုံးမှာ register ဆိုတာရှိတယ် okay တစ်ချက်နှိပ်လိုက်မယ် okay အမှာဆိုရင် login email ပါညာပေါ့နော်အမှာ email ကိုရဲ့ email ထည့်မယ်ကျွန်တော်တို့ဒီမှာtrust money ပါညာကျွန်တော်ရဲ့ဟိုလေးရှိတယ်email ဘာညာထည့်ပါတော့ထည့်ပြီးသွားရင်ကျွန်တော်တို့ဒီမှာအမှန်ကြီးချစ်ပေးလိုက်ပါတော့ချစ်ပြီးသွားရင်ဒီခုတီးထားမှာဒီ login ဝင်တဲ့ဟာလေးကိုမမေ့ဘူးလို့လည်းเนาะကျွန်တော်တို့အကောင့်ကိုပြန်ပြီး login ဝင်တဲ့အခါကျရင်ဒီ login user နဲ့ password ကိုပဲတောင်းတာเนาะဒါလေးက teacher လေးမမေ့ဘူးလို့လည်း okay ဒါဆိုရင်အဲ့ဒါထည့်ပြီး login နေပါထည့်ပြီးသွားရင်အမှန်ကြီးချစ်ပြီးရင် create လုပ်လိုက်ရင်အကောင့်လေးဝင်သွားလိမ့်မယ် okay
ကဲဒါဆိုရင်တော့အကောင့်တစ်ခုပွင့်သွားပြီကျွန်တော်တို့အထိတ်ဆုံးမှာကျွန်တော်တို့ရဲ့ balance เนาะအမှရှိနေပါတယ်အမှ28.22ဒေါ်လာကျွန်တော်တို့ထည့်ထားပေးရเนาะအမှထိတ်ဆုံးမှာโอเคဒါဆိုရင်ပတ်စံကတော့ရောက်လာပြီโอเคတခြား feature တွေကျွန်တော်ကြည့်မယ်ကျွန်တော်ကြည့်ရမှာလေအများကြီးပဲဗောနော်ဒီမှာဆိုရင်အများကြီးပါသူ့ရဲ့နယ်ပယ်ကတော်တော်ကျွဲပြန့်တယ်ဒါပေမဲ့ကျွန်တော်တို့ကဒီအပိုင်းမှာဆိုရင်ကျွန်တော်ပတ်စံကိုရတဲ့အပိုင်းပဲဆိုတော့အဲ့လိုကြီးကြည့်ဖို့မလိုဘူးဆိုတော့အခုဘာကြည့်မလဲဆိုရင်ကျွန်တော်တို့ကဲအခုကျွန်တော်တို့တွားရမယ့်အပိုင်းကကျွန်တော်တို့28.22ဒေါ်လာရှိနေတဲ့ balance ကကျွန်တော်အတီးဖြစ်နေတယ်ငွေတီးပေါ့နော်ငွေအတီးကိုကျွန်တော်တို့ငွေအရှင်ဖြစ်အောင်လုပ်မယ်ပေါ့နော်အဲ့တော့ပဲကျွန်တော်တို့ကထုတ်လို့ရမှာပေါ့အဲ့ဒါဆိုရင်ဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်တို့ invest ထဲကိုတွားရမယ် invest ထဲကိုကျွန်တော်တို့ကတွားမယ်အဲ့မှာသူပေးထားတဲ့ bonus နဲ့ပဲကျွန်တော်တို့ကပြန်ပြီး invest လုပ်တာပေါ့နော်အဲ့ဆိုရင်ကျွန်တော်မြင်နေရတာ0.96%ရာခိုင်နှုန်းနဲ့ဟိုမှာရှိတယ်ဒီမှာကျွန်တော်ဒီမှာ28.22ဒေါ်လာပဲရှိတဲ့အတွက်ကြောင့်မလို့ဒီဇယားလေးပဲရွေးရမှာပေါ့နော်ဒီမှာဆိုရင်သူက10ဒေါ်လာနေဒေါ်လာ100ထိ invest လုပ်လို့ရတာပေါ့နော်လို့လေကျွန်တော်တို့က28ဒေါ်လာပဲရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအဲ့ကောင်လေးကိုရွေးလိုက်မယ်ပေါ့နော်ဒီမှာဆိုရင်လည်းဒီမှာရှိနေတယ်3မျိုးရှိတာပေါ့နော်အဲ့ invest လုပ်တဲ့ဟာတွေကဒါဆိုရင်စာလေးဖတ်လို့ရတယ်ပြီးရင်သူက invest အတိုးနှုန်းอ่ะပေါ့နော်သူရဲ့အတိုးနှုန်းကကျတော့သူကတရုတ်တစ်ခါပေးတာပေါ့နော်တရုတ်တစ်ခါပေးတာပေါ့နော်ရင်ပြီး daily ပေးတဲ့အတိုးတိုင်းကိုသူက daily ထုတ်လို့ရမယ်ပေါ့နော်ပြီးရင်သူရဲ့ invest လုပ်တဲ့ရက်တွေပါအကုန်ပါမယ်เนาะသူကဒေါ်လာ10ဒေါ်လာနေဒေါ်လာ100ထိကိုဒီလောက်ပါစံနဲ့တွင်းတာပေါ့နော်ကျွန်တော်တို့ invest လုပ်လိုက်တာပေါ့အဲဆိုရင်ကျွန်တော်တို့ကသူပေးထားတဲ့ bonus 28.22ဒေါ်လာနဲ့ပဲကျွန်တော်တို့က invest လုပ်လိုက်မယ်အမှစာမှာပြောင်းပြီး28လို့ရေးလိုက်တယ် correct လုပ်လိုက်တယ် okay ဒါဆိုရင်ကျွန်တော်တို့ invest လုပ်တာအောင်မြင်သွားပြီဆိုရဲစာအပေါ်မှာပါတယ်အမှနော်ပေါ်မှာစာလေးပါတယ်အကောက်ဘယ်နှမှာ0.22ဒေါ်လာပဲကျန်နေတာဆိုရင်28ဒေါ်လာကကျွန်တော်တို့ဘယ်နှထဲကနေနှုတ်ပြီးတော့ကျွန်တော်တို့ invest လုပ်လိုက်ပြီပေါ့နော်အဲ့ဒါဘယ်မှာတော့ကြည့်လို့ရတယ်ဆိုရင်ကျွန်တော်တို့အပေါ်ဆုံးမှာကျွန်တော်တို့တော့ကြည့်လို့ရတယ်เนาะမကြည့်ခင်မှာဒီကျွန်တော်တို့ဒီပါပေါ့ my deposit ထဲကိုဝင်လိုက်မယ်အဲ့မှာဆိုရင်ကျွန်တော်တို့မှာ28.00 USD တဲ့တော့เนาะသူကအဲ့မှာကျွန်တော်လုပ်ထားတာရှိရပါတော့တော့ invest စလိုက်ပြီပေါ့နော်โอเคဒီမှာတရက်ပေးနှုံးလေးပါရှိမယ်သူရဲ့ day ပေါ့နော်သူရဲ့ဟိုလေးပါရှိမယ်โอเคအခုကျွန်တော်တို့ကအဲ့โอเคဒါဆိုရင်ကျွန်တော်ဘယ်မှာတော့ကြည့်မလဲဆိုရင်ကျွန်တော်တို့ home ကိုပြန်သွားလိုက် home ကိုပြန်သွားလိုက်မယ်ဆိုရင်ကျွန်တော်တို့ဒီထိပ်မှာကျွန်တော်တို့ balance မှာဆိုရင်0.22ဒေါ်လာပဲကျန်တော့တယ်ဒါဆိုရင်သူ့ဘေးကမှာ active ဆိုတာရှိတယ်အဲ့မှာဆိုရင်ဒီမှာဆိုရင်28ဒေါ်လာဆိုပြီးဝင်သွားတယ်เนาะ okay အဲ့မှာဆိုရင်ဒါ invest လုပ်ထားတဲ့ amount ပေါ့เนาะ okay ဒါဆိုရင်ကျွန်တော်တို့က invest လုပ်လိုက်ပြီပေါ့เนาะမနက်ဖြန်ဆိုရင်ဒီ invest လုပ်တဲ့အတူနှုံးတွေကိုကျွန်တော်ဒီ balance တွေကိုဝင်သွားနိုင်မယ်ဒါဆိုရင်ဒီ video ကျွန်တော်မနက်ဖြန်ကြာရင်ကျွန်တော်ပေါ့နော်ကျွန်တော်ဒီနေ့အကောက်တွေကိုဖွင့်လိုက်တယ်မနက်ဖြန်ကြာရင်အကောက်ကိုပြန်ပြမယ်ပေါ့နော်ဟို invest လုပ်လိုက်တာတကယ်ရလာပေါ့နော်အတူဒါဆိုရင်တစ်ဆက်တည်းဒီဘေးမှာပြောစရာရှိတာခါဒီမှာဆိုရင် refer တွေပေါ့နော် refer လုပ်မယ်ဆိုရင်လည်းသူကကျွန်တော်စောစောပြောခဲ့တဲ့လိုမျိုးပဲဒီကပတ်စံရတာပေါ့နော်ဒီမှာဆိုရင် refer code ကိုကျွန်တော်တို့ဘယ်လိုသွားယူရမလဲပေါ့နော်အဲ့ဒါဆိုရင်လွယ်ပါတယ်အဲ့အော်ဟာတွေကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒီမှာ refer page ထဲကိုရောက်သွားတာပေါ့ဒါဆိုကျွန်တော်တို့ဝင်ငွေမရှိသေးဘူးเนาะ0ဒေါ်လာပဲရှိသေးတယ်เนาะဒီမှာ0ဒေါ်လာကျွန်တော်တို့ refer မလုပ်ရသေးဘူးပေါ့เนาะ refer ဆိုတော့တငယ်ချင်းကိုပြန်ပြီး share တာပေါ့เนาะ share တော့တငယ်ချင်းကဒီအကောင့်ကိုဟိုလောက်လိုက်ပြီးဆိုရင်သူပေးတဲ့ bonus ကိုရတာပေါ့เนาะ okay ဒီမှာဆိုရင်ဒီမှာ link လေးရှိတယ်ပေါ့เนาะအဲ့ဒီ link မှာ link လေးမှာကိုယ့်ရဲ့အကောင့်ရဲ့
ဒီဝင်ထားတဲ့လွှင့်ဝင်ထားတဲ့အကောင့်ရဲ့ refer တွေပေါ့နော် okay ဒီမှာဆိုရင်ဒါကျွန်တော်တို့ရဲ့ဒီအကောင့်ရဲ့ refer ပေါ့နော်ဒါတွေကိုကျွန်တော်တို့ဖြည့်ပြီးတော့ copy link address လုပ်ပြရပါတယ်ဟိုမှာဆိုရင် daily bonus ပေးတဲ့ time တွေရှိရเนาะသူကတစ်ရက်တစ်ခါပေါ့နော်တစ်ရက်တစ်ခါ24 hour ပြည့်သွားရင်တစ်ခါ bonus ပေးတယ်ပေါ့နော်သူက bonus ပေးတာအပိုင်းလေးပေါ့တော့ဘယ်လိုမျိုး bonus ပေးတယ်ဆိုရင် INI ဆိုတာလေးပေါ့နော် INI ကဘာနဲ့ညီမျှလဲဆိုရင်သူက164ဆိုရင်သူကဒေါ်လာ90.2 နဲ့ညီမျှတာပေါ့နော်ကျွန်တော်တို့က bonus ပေးမယ်ဆိုရင်သူက INI လေးကိုသူကပေးတာပေါ့နော်သူပေးတာတွေပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကငွေနဲ့ပြန်ပြီးတော့ change လုပ်လို့ရတာပေါ့နော်ငွေနဲ့ဒေါ်လာနဲ့ပြန်ပြီးလဲလို့ရတာပေါ့နော်အဲ့ဒါတော့အဲ့အပိုင်းတစ်ခုပေါ့နော်ဒါ bonus အပိုင်းပေါ့နော်ပြီးရင်သူက daily bonus တည်းရှိတယ် okay ပြီးနောက်တစ်ခုက bonus ဒီအပိုင်းမှာဆိုရင်သူကဒီမှာဆိုရင် refer လုပ်မယ်ဆိုရင်ပေါ့နော်သူက refer လုပ်မယ်ဆိုရင်ဒေါ်လာဆိုရင် 0.05 ဒေါ်လာရမယ်เนาะ INI ဆိုရင်တော့3ရမယ်နှစ်ခုပေးရเนาะသူက refer လုပ်မယ်ဆိုရင် okay ဒါဆိုရင်လည်းမစိုးဘူးပေါ့နော်ဒီလောက်ဆိုရင်လည်းကျွန်တော်တို့ဒါဆိုရင်သူက bonus ကနေ့24 hour တစ်ခါပြည့်တိုင်းမှာလည်း bonus ရတယ်လို့ refer လုပ်မယ်ဆိုရင်လည်း bonus ပေးတယ်ကဲ okay နောက်တစ်ခုကကျွန်တော်တို့ဒီမှာကျွန်တော်တို့ invest လုပ်ရပြီဗျာဟုတ်ပြီအဲ့ဒါဆိုရင်အဲ့ဒါကဒီနေ့လုပ်ရင်သူကနောက်ကျွန်တော်တို့ invest လုပ်လိုက်ပြီဗျာအဲ့ဒါကသူကနေ့စဉ်သူကအတူနည်းနည်းချင်းပေးအောင်ပေါ့နော်အခုကျွန်တော်တို့$28ကို invest လုပ်လိုက်လို့နောက်ရကြရင်$32တွေပါရတာမျိုးတော့မဟုတ်ဘူးเนาะသူကနည်းနည်းချင်းဒီအတူတွေပေးသွားတာပေါ့နော်အဲ့ပုံစံလေးပေါ့နော် okay အဲ့ဒါပြီးရင်ကျွန်တော်တို့ကရလာတဲ့ဒီပတ်စံတွေပေါ့နော်ကျွန်တော်တို့ဘယ်လိုပြန်ထုတ်မလဲပေါ့နော်အဲ့ဒီအတွက်လွယ်ပါတယ်ကျွန်တော်တို့ဒီမှာဆိုရင် invest ရှိမယ် my deposit ရှိမယ်ဒီမှာဆိုရင်ဒီမှာကဲအဲ့ကောင်လေးနော်အဲ့ကောင်လေးတစ်ချက်နေလိုက်ဒီမှာဆိုရင်ကျွန်တော်တို့အများကြီးရှိတယ်ပေါ့နော်သူရဲ့ payment တွေဆိုရင်ဒီမှာကျွန်တော်ကြည့်မယ်ဆိုရင် payment တွေရဒီမှာကျွန်တော်နဲ့အလွယ်ဆုံးနဲ့လူတုံးအများဆုံး payment ဆိုရင်တော့ငါ pay ဖြည့်ရပါတော့အဆင်ပြေရပါတော့ဒီကောင်လေးပါနေတဲ့အတွက်ကြောင့်ဒါဆိုဒီကောင်လေးတွားပြီးတော့ကျွန်တော်တို့ငွေထုတ်လို့ရတာပေါ့နော်ဒါဆိုကျွန်တော်တို့ငွေထုတ်လို့ရတဲ့နေပေါ့နော်ဒါတွေကokay ဒါဆိုရင်ဒီဗီဒီယိုကိုဒီမှာအဆုံးတက်မှာပေါ့နော်နောက်ရကြရင်ဒီအကောင့်လေးကိုကျွန်တော်ပြန်ဝင်ပြီးတော့ပြန်ပြမယ်เนาะကျွန်တော်ဒီဆော့ invest လုပ်ထားတဲ့အတိုးပေါ့နော်တကယ်ရတာပေါ့နော်အဲ့ဒါတွေကျွန်တော်ပြန်ပြမယ်okay ဟုတ်ကဲ့ပါဒီဗီဒီယိုကိုဒီမှာအဆုံးတက်မယ်အခုဒီမှာတော့အပိုင်း1အနေနဲ့ပဲကျွန်တော်တက်မှလိုက်မယ်ဒါဆိုအပိုင်း2မှာကျွန်တော်တို့ပြန်တွေ့မယ်เนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးဟာမိတ်ဆွေတို့အတွက်ကျိုးရှိမယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like လေးလုပ်သွားပေးကြပါဦးခင်ဗျ subscribe လုပ်ရတဲ့သူများလည်း subscribe လုပ်ပြီးဖို့ကျွန်တော်မြတ်တာရက်ခံချင်ပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့ကျွန်တော်နီးပညာနဲ့ဆိုင်ရာ sharing ဗီဒီယိုလေးများကိုဆက်လက်တင်ပြတော့မှာဖြစ်ပါတယ်ဖြစ်ကျွန်တော်ရဲ့ဗီဒီယိုလေးများကိုဆက်လက်အားပေးကြပါဦးခင်ဗျဟုတ်ကဲ့ပါမင်္ဂလာရှိသောနေ့ရက်လေးများကိုပိုင်ဆိုင်နိုင်ကြပါစေ Thank you so much.